ယူနက်စကိုကသတ်မှတ်ထားတဲ့မတ်လ22ရက်နေ့မှာကြာရောက်တဲ့ကမ္ဘာ့ကဗျာနေ့ War Pottery Day အခမ်းအနားကိုရန်ကုန်မြို့မှာ5ကြိမ်မြောက်ဖြစ်ဒုတိယခမ်းမမှာကဗျာဆရာသမဂ္ဂဦးစီးတီကျင်းပခဲ့ပါတယ်။ပြည်သူတွေရဲ့ခံစားချက်တွေကိုပိတ်တင်ထပ်ပေးနေတဲ့ကဗျာဆရာတွေကမ္ဘာ့ကဗျာနေ့ဘလို့သတင်းစကားပါခဲ့လဲ။လွတ်လပ်တဲ့ပညာရေးစနစ်ပြောင်းလဲရေးအတွက်မိုင်ပေါင်းများစွာလမ်းလျှောက်ချီတက်ပြီးတပိတ်တိုက်ပွဲဆင်နွှဲခဲ့တဲ့ကျောင်းသားတွေကိုရန်ကုန်မွင်ကင်88မိုင်5ဖာလုံဝေးတဲ့လက်ဗရန်မှာပိတ်ဆို့တားဆီးပြီးမတ်လ10ရက်နေ့ကအကြမ်းဖက်ဖြိုခွဲခဲ့တဲ့ဖြစ်ရဟာသမိုင်းမှာဘလို့မှမေ့ဖြောက်လို့မရတဲ့အမဲဇက်ကိုမှတ်တမ်းတင်တဲ့အနေနဲ့မိုင်နိုင်88မြင်းဆောင်5ဆိုတဲ့ performance ကိုတစ်နေ့လုံးပြသထားတယ်လို့ရှင်းပြသူကကဗျာဆရာပါပပါတကယ်ကိုမတရားအာရမံပြည်တဲ့ဒီအာနာရှင်များ88မိုင်5ဖာလုံကိုသိမှာပေါ့လို့ပြုလို့ရာဇဝင်မှာတပါမှာမင်းစစ်ကြီးတင်ရတဲ့ဖြစ်ခဲ့ဖြစ်ခဲ့ရန်ကုန်ငင်းညာစွာအေးချမ်းပါမယ်ဝင်းကို88မိုင်အားပါလို့ဒီကအားသူတို့ကျွေးတယ်ပြည်ကျန်စီရှင်တာသူတို့ပြောင်းလာလို့ဒီလိုဖြစ်လာတယ်ဒါတော့ဒီအကြည့်ကိုကျွန်တော်စက်ပြောင်းဆက်မှာအရင်ဖြစ်လာတယ်ကျောင်းသားပြည်သူတွေအနေနဲ့ရန်ကုန်ကိုငင်းညာအေးဆေးစွာဝင်လာနိုင်ဖို့88မိုင်5ဖာလုံလိုသေးတာကြောင့်လက်ကျန်စီရင်ရှင်းစရာရှိသေးလို့ဒီအကြွေးကိုစက်ပြောင်းဆက်မယ်ဆိုတဲ့ message ကဗျာဆရာတွေကပေးနေတာဖြစ်ပြီးအကြမ်းဖက်မှုမှန်သမျှစန့်ကျင်ရေးအတွက်ရှင်ဘက်မှာ노바운런스진도ကိုချိတ်ဆွဲထားကြပါတယ်2010ကစပြီးနှစ်စဉ်ကျင်းပနေကြကမ္ဘာကဗျာနည်းရဲ့၅ကြိမ်မြောက်မှာတော့ကဗျာရွတ်တာစာတန်းဖတ်တာနဲ့ဆွေးနွေးတာအပြင်ဖြောပြမှုတွေလည်းတွဲဖက်ကျင်းပခဲ့ပါတယ်ပြည်တွင်းပြည်ပကဗျာချစ်သူတွေပေါင်းပြီးကဗျာဆရာ400ကျော်ပါတဲ့မြန်မာကဗျာ2015စာအုပ်ကိုလည်းထုတ်ဝေနှံခဲ့ပါတယ်လို့ကိုနိုင်ဦးကရှင်းပြပါတယ်ဒီလိုဒီနေ့ထူကြတာကတော့ဘုရားမြန်မာနိုင်ငံမှာဟိုကြာရေးနေကြတဲ့ဟိုဆရာကြီးတွေတော့အခုမှရေးလက်စာရှိရဲ့ကြာဆရာကြီးနဲ့ဟိုအခုမှဟိုနေရနေပြီးတော့အခုမှစူးစမ်းရေးနေပြီးတဲ့ကြာတွေအားလုံးကိုစွမ်းချုံလို့ပါဝင်နေအောင်ဆိုတော့မြန်မာကြာ2015ဆိုပြီးတော့ကြာတော်တို့ဟိုဒီပွဲမှာပေါ့နော်အမိဘုလိုထုတ်နိုင်အောင်စူးစမ်းပြီးတော့ဒီပွဲမှာထုတ်ဝေထားပါတယ်ကြာဆရာတွေဟာခေတ်ဆက်ဆက်တာဝန်ကျေခဲ့တယ်ဆိုတော့ကြာဆရာမောင်စိန်ကြီးကအမှန်တရားကိုစုတ်ကင်ထားတဲ့ကဗျာဆရာတွေရဲ့ရေးဖွဲ့မှုတန်စင်တွေဟာလူမှုခန်းစားချက်ကိုပြန်လည်ထင်ဟပ်စေပြီးတိုင်းပြည်မှာရင်ဆိုင်နေရတဲ့လူမှုပြဿနာပေါင်းစုံကိုစုထောင်မျိုးစုံကတင်ပြလေရှိတာမို့အဖိနှိတ်ခံပြည်သူနဲ့အဖိနှိတ်ခံကဗျာဆရာဟာအတူတူပါပဲလို့ဆိုပါတယ်ဒီလိုဝေဒနာတွေကိုပြန်ပြောပြတယ်ကဗျာဆရာတွေဒီတိုင်းအဲ့တော့ကဗျာလေးဖြစ်တယ်ဒါအမှန်တရားကိုစုတ်ကင်ထားတဲ့ကဗျာဆရာမှန်သမျှဒီလူမှုရဲ့ခန်းစားချက်တွေကိုပြန်လည်တင်ပြတဲ့နေရာမှာလည်းအသားရဖြစ်အောင်ပြန်ပြကြတယ်အဲ့ဒါနီးမျိုးတော့ပဲတင်ကြတယ်တောက်အသီးသီးကတင်ကြတယ်ကျွန်တော်တို့ဖိနေသူတွေမတရားလုပ်တဲ့လူတွေအလိမ်မခါဘူးကြားနေပြောပြတယ်ဒါပါပဲ